ส่งผมเองอดีตก็อดีตก็ลงได้กันมาพอบ่เนาะทีบัวมาลงได้กันอ่ะอุษาไปพี่แล้วบ่แม่กรุกันทีบัวมาเว้ยลงได้อกุตุกันกุตุกันกรุกันกรุกันสร้าเสียပြောแกบาดิอกุตุอายามาအမေအဖေကိုတတ်တဲ့ကံရဟန္တာကိုတတ်တဲ့ကံဘုရားရှင်ကိုတွေးစိတ်တရားလုပ်တဲ့ကံတန်ခါကိုခိုက်ခွဲတဲ့ကံဒါအကုသိုလ်အရာမှာကရုကံလို့ခေါ်တယ်အဲ့ဒီလိုပြုလုပ်လို့ရှိရင်အဲ့ဒီကံကပထမဆုံးထင်မယ်လေဒါကုဘဝမှာလုပ်တဲ့ကံဟိုအတိတ်ကတတ်ခဲ့တဲ့ကံနဲ့မဟုတ်ဘူးကုသိုလ်အရာမှာတဲ့သမထဘာဝနာကိုပွားလို့ပွားလို့ပထမဇန်နဲ့ဒုတိယဇန်နဲ့ရလို့ရှိရင်အဲ့ဒါခရုကံလို့ခေါ်တယ်အဲ့ကံပေါ်မယ်တဲ့ဒီဘုရားမှာလုပ်တဲ့ကံပဲအဲ့ဒီကမရှိဘူးတဲ့ကိုမမရှိရင်တဲ့ဒုတိယဘရုပေါ်မလဲတဲ့အာတနကံတဲ့အာတနကံဆိုရတဲ့ဒီဘဝမှာလုပ်တဲ့ကံပဲစောစောရကံနေပဲဟောစောစောတော့ကကုသကံနေပေါ့ဒီဒါနတိလဘောင်းတော်လို့တက်ကဒီဘွားမှာလို့တက်ကတေကနိကပ်ပြီးတော့လို့တက်ကအဲ့ဒီကမှမပေါ်ရင်တတ္တိယဘာပေါ်မလဲတဲ့အာစိတ်နှကံတဲ့အာစိတ်နှကံဆိုတာလဲဒီဘွားမှာလို့တက်ကမဲပြောတာအတိတ်ကမပါဘူးဆွဲဆွဲမြဲမြဲလို့တက်ကကုသိုလ်ရမှာဆိုရင်ဆွဲဆွဲမြဲမြဲလို့တက်မှန်မှန်လို့တက်နေတိုင်းလို့တက်အပတ်စဉ်လို့တက်အမှတူမြတ်တဲ့ကိုတတ်တယ်ဆိုလို့ရှိရင်နေ့စဉ်တက်ဖြတ်ပြီးတော့ဝတ်တွေတတ်တယ်ကြက်တွေတတ်တယ်ခိုးတယ်ဆိုရင်နေ့စဉ်ခိုးပြီးတော့အဲဒီမှကြောင့်ပြုတယ်ဒါခိုးတာကိုလည်းဆွဲဆွဲမြဲမြဲလုပ်တဲ့အာဟုသူကောင်းအာဟုသူအာစိတကလို့ခေါ်တယ်ကုသိုလ်အရာမှလည်းနေ့တိုင်းလှူတယ်နေ့တိုင်းတရားထိုင်နေအဆွဲဆွဲမြဲလုပ်တယ်ဒီအာစိတကဆိုတာလည်းဆွဲဆွဲမြဲမြဲလုပ်တာဘယ်ကံလဲဒီဘဝမှာပဲလုပ်တဲ့ကံပဲအတိတ်ကမပါသေးဘူးအဲ့ဒီကံအာစိတ်နှကံမပေါ်ရင်းနဲ့နောက်ဆုံးသတုတ္တပေါ်တာကတ္တတကံနဲ့ကတ္တတကံကြတော့နှစ်မျိုးပေါ်နေတယ်အတိတ်ဘဝကလုပ်ခဲ့တဲ့ကံနဲ့ပေါ်မယ်အတိတ်ဘဝကလုပ်ခဲ့တဲ့ကံမပေါ်ရင်ဒီဘဝမှာလုပ်ခဲ့တဲ့ကံပါတယ်အဲအဲ့ဒီနံပါတ်3မှာဒါအတိတ်ကတစ်ခုပဲပါတယ်ပြတော့ဒီမှာလုတာလည်းပါတယ်အဲနှမျိုးဟာအိတ်တစ်ခုလည်းပဲပါတယ်ပါတော့ကတ္တတာကံဆိုတာကဒါအာကိုရလောက်တဲ့ကံမဟုတ်ဘူးအမှုမဲ့အမတ်မဲ့ဆရာတို့လုတ်ခဲ့တဲ့ကံလေးတွေကိုကတ္တတာကံလို့ခေါ်တယ်အမှုမဲ့အမတ်မဲ့ဆိုတာကဥပမာကိုကနေပြီးတော့လမ်းလျှောက်သွားတယ်စုကကလေးကိုတွေ့တယ်။ဩဒီစုကကလည်းသူများတွေစုမှလို့အဲစုကကလေးကိုဖယ်ပြခဲ့တယ်။တကယ်တော့ဒီစုကတီကိုသွားဖယ်တဲ့လို့လုပ်တာမဟုတ်ဘူးကြုံလို့လုပ်ခဲ့တာ။အဲဒီကြုံလို့လုပ်ခဲ့တဲ့အာဟုတုကကုတုကံကိုဇီဝေจิตတော့မရှိဘူးကတ္တတကလို့ခေါ်တယ်။ဒီဘဝမှာလုပ်တာ။အဲဒီတော့ဒီအချက်၄ချက်ကိုကြည့်လိုက်ရင်အတိတ်ကံဆိုတာကအကျိုးပေးဖို့ဒုတိယဘဝမှာအကျိုးပေးဖို့ဆိုတာအမတန်နဲ့တယ်အတိတ်ကံဆိုတာကရာနှုန်းနဲ့တွေ့မယ်ဆိုရင်ဆယ်ရာခန့်နှုန်းလောက်ပဲရှိတယ်ဒီဘဝမှာလုပ်ခဲ့တဲ့ကံကဒုတိယဘဝမှာလူဖြစ်ဖို့90ရာခန့်နှုန်းပါတယ်ဒါကြောင့်မလို့အချားမဲ့ဘဝမှာလူစင်မီအောင်လုပ်ရမယ်ဆိုတာဟာဒီဘဝမှာအဓိကထားပြီးတော့လုပ်လို့ရတယ်လို့ဤကွယ်တို့မှလည်းအတိတ်ကဒီကံကခုမှသိတယ်လူစင်မီမီတဲ့ကံဒီအတိတ်ကပါလာလို့ချင်းတို့ဘာတတ်နိုင်ပါလဲကံစရာပေါ်လို့ဒီလိုလက်မှန်ချနေလို့မဖြစ်ဘူးဆရာတို့ဗုဒ္ဓဘာသာဆိုတာဟာကမ္မဝါဒကံကိုအဓိကထားပြီးတော့ယုံကြည်ရမယ်ပဲလို့ကံတစ်ခုတည်းကိုလက်ခံယုံကြည်ပြီးတော့နေရင်
ပုပ်ပေကတာခေတုကဒိဋ္ဌိတဲ့မှားတယ်တဲ့ကံရဲ့ညာရဲ့ဝရိယရဲ့အဲ့ဒီသုံးချက်ကိုကျိုးပန်းရမှာဒီဘဝကဒါကြောင့်မလို့ဆရာတို့ဒီနေရာမှာ ကံကအတိတ်ကဒီဘဝမှာညာနဲ့ဝရိယကဒီဘဝမှာဒီဘဝမှာသုံးချက်တောင်ပြတာတယ်အတိတ်ကံကတပါးပစ္စုပန်ကံကတပါးဒီမှာကာမနှမျိုးညာနဲ့ဝရိယဒီဘဝမှာဒါကြောင့်ကံနေဘလောက်ညံ့နေပြီမဲ့လို့အတိတ်ကံနေဘလောက်ညံ့နေပြီမဲ့လို့ဒီဘဝမှာထပ်မှလုပ်တဲ့ကံနဲ့ညာနဲ့ဝရိယနဲ့အားဆိုင်လိုက်မယ်ဆိုရင် လူကောင်းကောင်းကောင်းဖြစ်နိုင်ပါတယ်တဲ့ဒါပေမဲ့ဒီနတ်ဘုံတွေကတော့ကံဘုံတွေသူအတိတ်ကပါလာတဲ့ကံအရဥမာဘုံမိမ့်မှန်ကြီးတဲ့နေရတာဒါကြောင့်လူဘုံတွေကံညာဝရိယသုံးချက်အားထုတ်ရတဲ့ဘုံလို့ဒါလိုလည်းသိဖို့လိုတယ်ငါအတိတ်ကိုပါလာတာဘာတတ်နိုင်မလဲလို့ကံတစ်ခုတည်းကိုအားကိုးတဲ့ပုဂ္ဂိုလ်မှားတယ်တဲ့ လူတယောက်ဟာကံချင်းတူပေမဲ့လို့ညာကတာတဲ့လူကတာသွားတယ်။ကံချင်းနဲ့တူတဲ့ညာချင်းနဲ့တူတဲ့ဝရိယရှိတဲ့လူကပို့တာသွားတယ်။တော့ကံတစ်ခုတည်းကိုအားကိုးလို့ရတဲ့ဗုဒ္ဓနာမဟုတ်တဲ့အတွက်ကြောင့်ဒီဘဝမှာခုသိပြီ လူစင်မမီတဲ့ပုံကိုဖြစ်ရတာကဘယ်အကြောင်းကြောင့်မှမဟုတ်ဘူးလောကနယ်ပယ်မှာပြုတ်လုပ်သူမရှိပြုတ်လုပ်မှုတာရှိတယ်ဘသူကမှကိုယ်ကိုလူစင်မမီအောင်လူစင်မမီအောင်အပြုတ်လုပ်ပြနေမှုကိုပြုတ်လုပ်မှုပဲဖြစ်တယ်လို့ဆိုတဲ့အတွက်ကြောင့်ဒီနေရာမှာကိုယ်တို့လုပ်တဲ့နေရာမှာဒါနသီလဘာဝနာကိုလုပ်တဲ့နေရာမှာအချုပ်ပြီးတော့ပြောရမယ်ဆိုရင် ဒါနသီလဘာဝနာဟာကိုယ့်ကိုလူဖြစ်ဖို့အတွက်လူသုံးမျိုးဖြစ်ဖို့အတွက်ကံသုံးမျိုးကိုထုတ်လုပ်ပေးပါတယ်လို့ဒါနသီလဘာဝနာလုပ်တဲ့ရှင်တူရဲ့သားနဲ့ကံသုံးမျိုးကိုထုတ်လုပ်ပေးပါတယ်တိလူစင်မီအောင်လူစင်ကိုမြည်စင်တတ်တဲ့ကံတိကိတ်ဥက္ကဋ္ဌကုသကံလူကောင်းဖြစ်အောင်ထုတ်လုပ်ပေးတဲ့ကံ တိကိတ်ဩမကဒုကိတ်ဩကတကံလူစင်မမီအောင်ထုတ်လုပ်ပေးတဲ့ကံဒုကိတ်ဩမကကံလို့သုံးမျိုးသုံးစားကိုသဘောပေါက်နားလည်လို့ရှိရင်လူစင်မီအောင်ပြုရမယ်ကံဒီကိုဒါနသီလဘာဝနာတွေကိုလုပ်တဲ့ချိန်မှာအဲ့ဒီ အမြတ်စာကုသိုလ်ကံကိုအမြဲတစေအာစိနကံပြုလုပ်မယ်ဆိုရင်လာမယ့်အခြားမဲ့ဘဝမှာလူစဉ်မိပါလိမ့်မယ်အဲ့ဒီလူစဉ်မိမှဖြစ်တဲ့ဘဝမှာဉာဏ်ရည်တွေကောင်းပြီးတော့ဉာဏ်ရည်တွေကောင်းပြီးတော့ပါရမီပြည့်မယ်ဆိုရင်အဲ့ဒီတိရိပ်ပုဂ္ဂိုလ်ဖြစ်တဲ့ဘဝမှာ အရိယာပုဂ္ဂိုလ်ဖြစ်ပြီးတော့နိဗ္ဗာန်အထိကူးမြောက်နိုင်တဲ့အကျိုးတရားကိုရပါတယ်။လောကီမှာလည်းအထက်တန်းကြကြမြတ်တပန်လှလဆင်းရဲဒုက္ခမရောက်တော့ဘဲနဲ့ဉာဏ်ပိုင်ရှင်ကြီးတွေဖြစ်ပြီးတော့လောကီကျိုးလောကုတ္တရာအကျိုးနှမျိုးကိုလှုပ်ဆောင်နိုင်တဲ့လူစင်မီတဲ့တိရိပ်ပုဂ္ဂိုလ်ဖြစ်ဖို့ဒီအဓိကပရဏကြပါတယ်လို့ပြောရင်းနဲ့အဆုံးသတ်ပါတယ်ဒီကုန်းချုပ်ပါတယ်။